มารุลุกไปสิมาปามาเนี่ยโดนเปล่าจินน่ะมาชายาเนี่ยลงมาซาตาดิโตดูเนื้อเจ๊คว่าจะสิสมุจอมเจ๊ซีตัวเนี่ยနိုင်ငံလေးတွေကဘာတော့မှတာတကားတွေတပြုတ်ဟာတာတွေဟုတ်ဖျားတွေငါဖျားတွေလို့အာခါတာတွေဖို့မာနာတွေခွာချစီပုံကမာချာနေအောင်မဲ့အုတ်ချီလူနန်းတာတွေဘလို့ရှာစားနေတော့ရန်ကုန်မြို့လေးကလည်းနာဖျားနေလို့ရောက်လူတိုင်းမှာရှိမှာပေါ့လောက်ရမာတွေရင်းရအတွင်းကြီးတွေဖို့တော့တတာဟုတ်မှကျွမ်းနေဝိုင်းထု